ကျွန်တော်မြန်မာနိုင်ငံရေးမှာအခုလက်ဝိတ်ဘွဲကနော်မင်းအောင်လှိုင်နဲ့ဒေါက်တာဇော်ဝေဆိုးနဲ့တွေ့အာမင်းအောင်လှိုင်နဲ့ဒေါက်တာဇော်ဝေဆိုးနဲ့ fight တော့မှာအခုကနော်စင်မြစ်တက်ပါမနော်အားလုံးမင်္ဂလာပါ MM မြန်မာရှင်နေမှာကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရှင်နေဟာဆိုရင်နေ့စဉ်နေဦးတော်လေးနဲ့ပတ်သက်တဲ့သတင်းထိုးသတင်းအကောင့်တွေကိုတင်ဆက်ပေးနေတာမို့ကျွန်တော်တို့ရဲ့ရှင်နေလေးကို subscribe လေးနဲ့ပဲအသိုက်တင်တိုင်းသိရအောင်ဘင်းနာက notify ခေါင်းလေးကိုပါနေပေးခဲ့ပါနော်ကျေးဇူးသူများကိုအထူးပဲကျေးဇူးတင်ပါတယ်အဲ့တော့ဒေါက်တာဆော်ဝေဆိုးကနိုင်ငံတကာလည်းပတ်ခဲ့ပြီးသွားပြီအဲဒေါက်တာဆော်ဝေဆိုးကပါလေနိုင်ငံတကာပတ်ခဲ့ပြီးသွားဒေါက်တာဆော်ဝေဆိုးကမြန်မာနိုင်ငံကြီးဖြစ်တဲ့အခါမှာအဝိတ္တတဲ့ကိုယ်တစ်ခုနဲ့ပဲသူထွက်သွားတယ်နော်မရောက်နိုင်လို့စီးစိမ်နေဘာတွေညာနေဘာမှဘေးနားမှာဘာမှမရှိဘူးပြန်ပြောပြမယ်နော်ပြောပြမယ်နော်အတော့ political modify ဖြစ်အောင်ပြောပြမယ်နော်ဒေါက်တာဇော်ဝေဆိုးຫນွေဥတော်လိုင်းစဖြစ်တော့အဝိတ္တထဲကိုတခုနဲ့တခါတယ်ဟိုထွက်ခဲ့တယ်ဘာမှမပါခဲ့ဘူးလက်ကင်ဖုန်းလေးနဲ့ရောက်တဲ့အရက်ကနေပြည်သူလူထုကိုဆက်သွဲတယ်ပြည်သူလူထုကိုအချိတ်ဆက်လုပ်တယ်เนาะဘာဆိုဘာမှမရှိခဲ့တဲ့တယောက်လုံးဝ0ဘဝတုံညာနေစားတယ်ဒေါက်တာဇော်ဝေဆိုးနေမကဘူးကျန်တဲ့ဝင်ကြီးတွေအကောလုံးအားလုံးအားစားအဲ့ဒီအတိုင်းပဲဘာဆိုဘာမှမပါခဲ့ဘူးလုံးဝမပါခဲ့ဘူးတုံညာအနေစားတယ်နော်လုံးဝ0ပဲအဲ့လိုမျိုးအနေထားကနေပြောမှာပြည်သူလူထုကိုစကားပြောတယ်ပြည်သူလူထုကိုဆက်ဆံတယ်ပြည်သူလူထုတိုင်းသားစီရင်ရင်ညွှန်ရေးနောက် EOS တွေနဲ့အကောလုံးအားလုံးပြည်သူလူထုဒီကြားထဲကကျွန်တော်တို့ PDF တရားစကျွန်တော်တို့ဒီစစ်တိုက်တဲ့အခါမှာစစ်ကိုဘလို့တိုက်ရလဲစီမီစီကန်းနဲ့ဘလို့တော့ရလဲဆိုတာဒါဝင်ကြီးတွေအားလုံးကနေပါမှာအကောလုံးလမ်းကြောင်းပြီးခဲ့ခရက်ကဲစစ်တွေနဲ့အကောလုံးကို train ခဲ့အဲ့တော့ဒေါက်တာဇော်ဝေဆိုးပြီးလဲပြောနောက်ပိုင်းကျတော့ခီးတွေတောက်လျှောက်ထွက်တယ်ခီးတွေတောက်လျှောက်ထွက်တယ်ခီးတွေထွက်ရင်းနဲ့မှတဆင့်ဒီအာကျမကြီးစီကန်းနေလဲအများကြီးတောင်းဝင်ယူသွားတာကိုတွေ့ရတယ်နောက်ပြီးတော့မှတချို့သောကိစ္စတွေကိုလည်းအများကြီးတောင်းဝင်ယူသွားတာကိုတွေ့ရတယ်ပညာရေးကိစ္စတွေလည်းအများကြီးတောင်းဝင်ယူသွားတာကိုတွေ့ရတယ်အဲ့တော့ပညာရှင်ဆိုတာလေအဝိတ္တထဲကိုတခုပဲဒီလားဗရာမားမှန်နုံမနစ်ဘူးအဲ့ဒီအချိန်မှာမဲအောင်လိုင်ကဒီဝင်ကြီးတွေကိုဒီပညာရှင်တွေကိုတွေ့ရတဲ့နေရာမှာတတ်တွေ့ရတဲ့နေရာမှာဗာလဲတတ်ဒီဝင်ကြီးတွေကိုဗာလဲတွေ့ရတဲ့နေရာမှာတပ်ပလိုက်အဲ့လိုလိုက်တတ်တာမဲအောင်လိုင်ရဲ့အခြေအစကစားရဲ့အခြေအမြန်မာနိုင်ငံမှာပညာရှင်တွေကိုတတ်တာမြန်မာနိုင်ငံမှာရှိတယ်နော်အာနာရှင်တွေအာနာရှင်တွေနဲ့ခရိုနီတွေကဒီပညာရှင်တွေဒီလိုမျိုးဒီကဘာကြီးနဲ့ရင်မောင်းတန်းနိုင်တဲ့လူတွေကိုလိုရင်းပြောတဲ့လိုရင်းမပြောပါဘူးခင်ဗျာခင်ဗျားတို့မြောက်ပြည်နဲ့မြန်မာရုပ်မြင်သံကြားသွားကြည့်လိုရင်းပြောလာလို့ခင်ဗျားတို့မြောက်ပြည်နဲ့မြန်မာရုပ်မြင်သံကြားအာ copy video အာကျေးဇူးအများကြီးတင်ပါတယ်အဲ mass kai mu ကျေးဇူးအများကြီးတင်ပါတယ်အဲ့တော့မြန်မာနိုင်ငံမှာပညာရှင်တွေကိုတတ်အဲ့တော့အကောလုံးကအဝိတ္တထဲကိုတခုနဲ့အဲ့ဒီအတိုင်းနေခဲ့ကြတယ်အဲ့လိုမျိုးဝင်ကြီးတွေရဲ့ဘဝတွေကအဲ့လိုအဝိတ္တထဲကိုတခုနဲ့နေတဲ့အရာတွေကိုတိုင်းသားတွေကလည်းကာကွယ်ပေးခဲ့ကြတယ်တိုင်းသားတွေကစောင့်ရှောက်ပေးခဲ့ကြတယ်เนาะအဲ့တော့ကျွန်းကိုင်းမီကိုင်းကျွန်းမီเนาะနိုင်ငံတကာကိုလည်းအကုန်လုံးသူတို့တွေကအကုန်လုံးပတ်ခဲ့ကြတယ်အကုန်လုံးအားလုံးပတ်ခဲ့ကြတယ်နိုင်ငံတကာကိုပါလဲပတ်ခဲ့ကြတယ်အဲ့တော့အဲ့လိုမျိုးဝင်ကြီးတွေကိုလိုက်ပြီးတော့မှတတ်တဲ့အချိန်မှာဒိုင်းသားညီကိုမောင်တို့မတွေအားလုံးအလဲဝိုင်းဝန်းပြီးတော့မှဝင်ကြီးတွေရဲ့ဘဝတွေကိုကာကွယ်ပေးခဲ့တယ်စောင့်ရှောက်ပေးခဲ့တယ်ထိန်းသိမ်းပေးခဲ့တယ်ဒီကြားထဲကအသက်အန္တရာယ်နဲ့လိုက်ပြီးတော့မှရန်ရှာတဲ့အဖွဲ့တွေကလည်းအများကြီးပဲရှိတယ် Okay 0ပဲရှိတယ်နော်ဒါပေမဲ့ဗရမားမှန်ရင်နုံမနစ်ဘူးတဲ့နော်ကဘာကြီးပတ်သွားပြီအဝိတ္တတဲ့ကိုတခုနဲ့ထွက်လာတဲ့လူတွေကကဘာကြီးပတ်သွားပြီဂျပန်နိုင်ငံလည်းရောက်ကြတယ်ကိုရီးယားနိုင်ငံလည်းရောက်ကြတယ်အော်စီလည်းရောက်ကြတယ်အမေရိကန်နိုင်ငံစင်အမေရိကပြည်နယ်အတိုင်းအကောလုံးသွားကြတယ်နော်အကောလုံးသွားကြတယ်အကောလုံးသွားပြီးတော့မှကဘာအနက်နဲ့ရက်မှရှိနေတဲ့မြန်မာပြည်သူပြည်သားတွေကတန်တမန်အဆင့်တွေရောအကောလုံးအားလုံးကိုသွားရောက်ပြီးတော့မှစောင်ရွက်ကြတယ်နော်စောင်ရွက်ကြတယ်အဲ့ဒီအချိန်မှာအကြမ်းစစ်ကောင်စီမင်းအောင်လှိုင်ကဘာတိုင်ပတ်နေလဲဆိုလို့ရှိရင်မရောက်လိုက်အာနာတိမ့်တိမ့်ပြီးချင်းဘာအရင်လုပ်လဲတိလားမရောက်လိုက်အာနာတိမ့်တိမ့်ပြီးချင်းသူကမဲပေးတဲ့နေရာမှာရှုံးခဲ့တဲ့လူတွေเนาะ
မဲပေးတဲ့နေရာမှာရှုံးခဲ့တဲ့ပါတီတွေအကောလုံးမရောက်နိုင်啊ခေါ်တယ်ခေါ်တယ်အကုန်စီးအောင်တာမဲရှုံးတဲ့ပါတီအသင်းအဖွဲ့တွေလာခဲ့ငါနဲ့ပေါင်းမဲ့ငါနဲ့ပေါင်းပြီးအာဏာဆက်သိမ်းကြမယ်မရောက်နိုင်အဲ့ဒါအရင်လောက်တာနော်မရောက်နိုင်အဲ့ဒါအရင်လောက်တာသူကအိမ်ကွင်းမှာကစားတာပေါ့ငါရဲ့လက်ထဲမှာလက်နက်တွေရှိတယ်ငါရဲ့လက်ထဲမှာအာလက်နက်လည်းရှိတယ်ငါရဲ့အောက်ခြေမှာရှိနေတဲ့လက်ကင်ထုတ်တွေလည်းအများကြီးရှိတယ်အဲ့တော့အာတန်တဲ့မဲတပြားမှမြမဲရှုံတဲ့အဖွဲတွေကလည်းမရောက်နိုင်တဲ့သွားပေါင်းပြီးတော့မှနိုင်ငံတော်စီမံကောင်းစီကောက်ဖွဲ့ကြနော်နိုင်ငံတော်စီမံကောင်းစီကောက်ဖွဲ့ကြတယ်သူတို့ကအသာကြီးနော်မရောက်နိုင်တော့အသာကြီးတေချာပြန်စင်းစားသူတို့ကအသာကြီးနော်အကျန်းဖတ်တာဖတ်တာပေါ့နော်ဒါပေမဲ့သူတို့ကအသာကြီးဒါပေမဲ့အဝတ်ဒီနေ့ဒီအချိန်မှာလေးနှစ်ပြည့်တော့မယ်အဝတ်တက်တဲ့ကိုတစ်ခုနဲ့ထွက်လာခဲ့တဲ့ဝင်ကြီးတွေကိုသူတို့နိုင်လားဆိုတက်ရောက်မှမနိုင်တိုင်းသားတွေကိုသူတို့နိုင်လားဆိုရင်တက်ရောက်မှမနိုင်ဒီခရက်ကအကုန်ရိုက်တာနော်အဲ့တော့အဝတ်တက်တဲ့ကိုတစ်ခုနဲ့ထွက်ခွာလာခဲ့တဲ့တိုင်းသားအဲဒီဝင်ကြီးတွေရဲ့ဘဝတွေကနောက်တိုင်းသားတွေကအကုန်လုံးအားလုံးကိုသူတို့နိုင်လားဒီအချိန်မှာပြန်ပြောရင်တတို့မနိုင်ဘူးတတို့မနိုင်ဘူးအခုမင်းရောက်လာရင်အဆင်ရလေအဲ့ဒီအာဆီယံဘုံသဘောတူညီချက်၅ချက်မှာပဲတက်နေဘုံသဘောတူညီချက်၅ချက်အဲ့ဒီအာဆီယံဘုံသဘောတူညီချက်၅ချက်ကိုကျွန်တော်ရှင်းပြအောင်မယ်ဘာဖြစ်လဲဆိုဟိုဘက်ရက်ကွက်ကမင်းရောက်လာရင်ကိုအစိုးရလို့ထင်နေကြလို့เนาะမင်းရောက်လာရင်ကိုအစိုးရလို့ထင်နေကြလို့ကျွန်တော်ရှင်းပြမယ်ဒါကျွန်တော်အလုပ်ဒါကျွန်တော်အလုပ်ဒီအခန်းကဏ္ဍတွေကပြောရမှာကျွန်တော်ရဲ့အခိုင်အနာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တော့ပြောမယ်เนาะအဲ့တော့အာနာစသိမ့်တဲ့အခါမှာအာနာသိမ့်သိမ့်ချင်းအာနာသိမ့်သိမ့်ချင်းဟိုဘက်မှာလဲစပြီးတော့မှဒီစန္ဒာတွေလဲပြတဲ့အချိန်တုန်းကเนาะထိုင်းနိုင်ငံဘန်ကောက်ကိုဝဏ္ဏမောင်မောင်လွင်အရင်ဆုံးလာပါတယ်ဝဏ္ဏမောင်မောင်လွင်ခွေးတူပေါက်ကနေလာတာเนาะမှတ်မိကြလားထိုင်းရောက်ရွှေမြိုမှာနေမှတ်မိကြလားထိုင်းနိုင်ငံဘန်ကောက်ကိုဝဏ္ဏမောင်မောင်လွင်ခွေးတို့ပေါက်ကနေလာတယ်။နော်ခွေးတို့ပေါက်ကနေလာတယ်။ तू ဘသူ့ကိုလာတွေ့ရလဲသိလား။ဘသူ့လာတွေ့ရလဲမင်းနေမှာဆိုးလို့ပြန်ပြောပြမယ်။ကျွန်တော်ရဲ့အလုပ်ကလမ်းကြောင်းလေးချော်တော့မယ်ဆိုရင်ပြန်ပြန်တဲ့ပေးမယ်သိလား။မပူနဲ့မပူနဲ့ဝဏ္ဏမောင်မောင်လွင်ခွေးတို့ပေါက်ကနေထိုင်းနိုင်ငံဘန်ကောက်ကိုလာတယ်။ဘသူနဲ့လာတွေ့ရလဲဆိုတော့အင်ဒိုတန်ယုံအင်ဒိုတန်အမတ်နဲ့လာတွေ့တယ်အမျိုးသမီးနဲ့အဲ့တော့ကျွန်တော်တို့တွေအားလုံးသွားမောင်းထုတ်ကြတာပေါ့ UN တန်ယုံရှိမှတွေပဲသွားမောင်းထုတ်ကြတယ်ဝဏ္ဏမောင်မောင်လွင်ဆိုတာဒါပြည်သူလူထုကခံထားတဲ့ဟာလည်းမဟုတ်ဘူးပြည်သူလူထုကရွေးကောက်ထားတဲ့အရာလည်းမဟုတ်ဘူးဆိုပြီးအကောလုံးကျွန်တော်တို့ထိုင်းရောက်ရွှေမြိုမှာတွေအားလုံးအကောလုံးက UN မှာအကောလုံးသွားပြီးတော့မှမောင်းထုတ်ကြတယ်မှတ်ထားနော်မှတ်ထားကြဒါပေမဲ့ဝဏ္ဏမောင်မောင်လွင်ကတွေ့ကိုတွေ့တယ်အဲ့အင်ဒိုနဲ့အစကတည်းကနော်တော့တွေ့တယ်အဲ့အင်ဒိုတန်အမတ်အမျိုးသမီးနဲ့တွေ့လဲတွေ့ပြီးရောမြန်မာနိုင်ငံကိုသူကဝဏ္ဏမောင်မောင်လွင်ကပြန်သွားတယ်ပြန်သွားပြီးတော့မှဝဏ္ဏမောင်မောင်လွင်ကနော်အခုမအားလမင်းအောင်လှိုင်တဲ့အတူစင်ကာပူမှာသူတို့တွေဒီအာဆီယံအစည်းအဝေးပွဲသွားတက်ကြတယ်ကဲမြောက်မြန်မာနိုင်ငံဟိုဘက်ရက်ကွက်ကလူတွေဒီလိုက်ကိုလာနာတော့အာဆီယံအစည်းအဝေးပွဲကဝဏ္ဏမောင်မောင်လွင်နဲ့မင်းအောင်လှိုင်ကိုမြန်မာနိုင်ငံရဲ့အစိုးရတရက်နေနဲ့ခေါ်တာလားစဉ်းစားမယ်နော်အာအဲစင်ကာပူမှာအာဆီယံအစည်းအဝေးပွဲလုပ်တယ်ဝဏ္ဏမောင်မောင်လွင်နဲ့မင်းအောင်လှိုင်တော်တက်တယ်ဝဏ္ဏမောင်မောင်လွင်ကအောင်သေးတော်လာမင်းကြီးလာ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 ကျွန်တော်တို့ကဒီချိန်ကြီးမှာเนาะဝဏ္ဏမောင်မောင်လွင်ကဘာလို့တာလဲအောင်သေးတော်လာမင်းကြီးလာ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 အဲ့တော့အဲ့ဒီအာဆီယံအစည်းအဝေးပွဲကိုသွားတက်တဲ့အခါမှာ
အာဆီယံအစည်းအဝေးပေါ်တော့တက်တဲ့ကပါစင်ကာပူမှာဝနာမမောင်လွင်နဲ့မင်းအောင်လိုင်းစီးရဲ့ကားမြန်မာနိုင်ငံအလံလိတ်ထားတယ်အဲ့ဒါတမိုင်းမှာအရင်ဆုံးပဲအာဆီယံကတမိုင်းမှာအရင်အဆိုင်ဆုံးမြန်မာနိုင်ငံကိုဆက်ဆံပြလိုက်တဲ့အကွက်တကွက်ပဲနော်ဘယ်နိုင်ငံမှတော့မြန်မာနိုင်ငံအလံလွှင့်ရတာလေဟုတ်လားမဟုတ်လားပြန်ကြည့်ကျွန်တော်ပြောတာဟုတ်သလားမဟုတ်လားပြန်ကြည့်ပြန်ကြည့်ဘူတော်လိုက်အစပါစင်ကာပူနိုင်ငံကိုဝနာမမောင်လွင်နဲ့မင်းအောင်လိုင်းနဲ့တောင်းခဲ့တဲ့မှတ်တမ်းတွေခင်ဗျားတို့အကုန်ပြန်ထုတ်ပြန်ကြည့်ဝနာမမောင်လွင်နဲ့မင်းအောင်လိုင်းစီးတဲ့ကမြန်မာနိုင်ငံအလံလုံးဝလွှင့်လို့မရဘူးလွှင့်လို့မရဘာဖြစ်လို့လွှင့်လို့ရင်မရတာလဲဒီလားမြန်မာနိုင်ငံရဲ့နိုင်ငံမြန်မာနိုင်ငံရဲ့ခေါင်းဆောင်တယောက်အနေနဲ့အတိမတ်မပြုထားဘူးအတိမတ်မပြုထားဘူးနော်အတိမတ်မပြုတ်တာခင်ဗျားတို့ခေါ်တွေ့တယ်တတိပေးတယ်ဒီအချက်ဒီချက်လက်တွေကိုလိုက်နာပါစောင့်ထိတ်ပါဒီအတိုင်းပဲလုပ်ပေးလိုက်တာဒါပေမဲ့ခင်ဗျားတို့ဝနမောင်မောင်လွင်နဲ့မင်းအောင်လိုင်းကအဲ့ဒီစကားကိုဒီနေ့ဒီချိန်ဒီနားမထောင်သူတို့အကြမ်းဖက်တဲ့လမ်းစဉ်ကိုပဲထပ်ရွေးခဲ့တယ်အကြမ်းဖက်တဲ့လမ်းစဉ်ကိုပဲထပ်ရွေးခဲ့တယ်အဲ့ဒီအကြမ်းဖက်တဲ့လမ်းစဉ်ကိုထပ်ရွေးခဲ့တဲ့အလူတွေကဒီနေ့ဒီချိန်ဒီဒီလားအာဆီယံဘုံသဘောတူညီချက်၅ချက်ကိုစာမံဝဲမအောင်သေးဘူးစာမံဝဲမအောင်သေးဘူးနော်ပြောရမယ်ဆိုလို့ရှိရင်တော့သူငယ်တန်းမှာကာကြီးခါခွေးတင်တာကာကြီးခါခွေးတင်တဲ့အဆင့်တော့မအောင်ဘူးဟုတ်လားမဟုတ်လားဟုတ်လားမဟုတ်လားနိုင်ငံရေးမှာမင်းအွန်လိုင်းနဲ့ဝနမောင်မောင်လွင်ကာကြီးခါခွေးအဆင့်လုံးဝမအောင်ဘူးကဲသူငယ်တန်းအဆင့်မှာကာကြီးခါခွေးတင်မယ် ABCD တင်မယ်ဝါလုံးရေးနီးတင်မယ်တုံညရေးနီးတင်မယ်တစ်ကနေ30ထိရေးနီးတင်ပေးမယ်အပေါင်းအနှုတ်လေးတင်ပေးမယ်ပြီးရင်ဆောင်မွန်ခွဲဆင့်မယ်အောင်လားမအောင်လားမအောင်လိုက်နဲ့ဝနမောင်မောင်လည်းမအောင်